ရှေးဥစွာဖျားသခင်ရဲ့နာမတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ဒီနေ့တူတောင်းတဲ့အချိန်ကာလလေးမှာဖျားသခင်ရဲ့အခွင့်အချိန်ခါပြင်ဆင်ပေးတဲ့အတွက်ကျွန်တော်တို့ဒီနေ့ဒီညအချိန်မှာအတန်ဆိုတာကျွန်တော်တို့ဒီနေ့တရားတင်နာအဖြစ်ဝင်ငှလိုတယ်ရှေးဥစွာကျွန်တော်တို့ဒီညရွှေချမ်းချက်ကိုဖတ်မှာဖြစ်ပါတယ်ကျွန်တော်တို့ဒီဘယ်မှာတွေ့ရမလဲဆိုရင်ယောမဩဝါဒအခန်းကြီး30အငယ်7မှာနှုတ်ကပတ်တော်ကဘယ်လိုပြောထားသလဲတိုးဖြစ်၍ယုံကြည်ခြင်းသည်ကြားနာခြင်းအားဖြင့်ဖြစ်သည်ကြားနာခြင်းသည်လည်းဘုရားသခင်၏စကားတော်အားဖြင့်ဖြစ်၏ဒါကြောင့်ကျွန်တော်တို့စကားတော်ဆိုတော့ဘာနဲ့တူတယ်လဲအတန်ဘုရားသခင်ရဲ့အတန်ကျွန်တော်တို့ဒီနေ့ပတ်ဝန်းကျင်မှာဘာတွေကြားနေကြတယ်လဲကျွန်တော်တို့ကြားနေတဲ့အရာအားလုံးဟာအတန်တွေဖြစ်တယ်ဒါကြောင့်မြန်မာမူရင်းမှာဘယ်လိုပြောထားလဲအတန်ဆိုဒီမှာနားဖြစ်ကြားတဲ့မြောက်ကိုအတန်ဟုခေါ်သည်ပြောပါတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ပတ်ဝန်းကျင်မှာဘာတွေကြားနေလဲကျွန်တော်တို့ယုံကြည်သူနေနဲ့ခရစ်ယာန်တက်တာမှာဘာတွေကြားနေရတယ်လဲကျွန်တော်တို့ကြားနေတဲ့အရာတိုင်းကျွန်တော်တို့ဆက်သွားသလားသွားတဲ့ခါမှာဘာကိုတွေ့တယ်လဲဆိုတော့အနည်းငယ်ဝင်ခါလိုတယ်ဒါကြောင့်ကျွန်တော်တို့အပြင်ဖက်နဲ့ကြည့်မယ်ပြီးတော့ဒေသနာဖက်နဲ့ကြည့်မယ်ရှေးဥစွာကဘာဦးကျမ်းခန်းကြီး2:16အငယ်16:19မှာဘာကိုတွေ့ရမလဲဘုရားသခင်ရဲ့စကားတော်ဘုရားသခင်ကအေဒင်ဥယျာဉ်မှာရှိတဲ့အာရန်နဲ့အေဝါမှာမိန့်မူထားတဲ့စကားဖြစ်တယ်အဲ့ဒီချိန်မှာတော့အေဝါကမရှိပါဘူးအာရန်ကိုမိန့်မူတာဖြစ်တယ်ဒါပေမဲ့အာရန်စီကစကားကိုအေဝါကကြားတယ်အဲ့မှာဘာပြောထားတယ်လဲအခန်းကြီး2အငယ်16:19မှာဥယျာဉ်အလယ်မှာရှိတဲ့အပင်တွေထဲကသူကမစားနဲ့ဆိုတဲ့ဥစ္စာရှိတယ်ဘုရားသခင်ကပြောတာကမစားနဲ့เนาะကျွန်တော်အားလုံးသိပြီးဖြစ်တဲ့အတွက်အချင်းချုပ်နဲ့ပြောမှဖြစ်တယ်မစားနဲ့လို့ပဲပြောတယ်ဒါပေမဲ့အဲ့ဒီမှာအေဝါကဘယ်လိုပြန်ဖြေတယ်လဲစာရန်ကသူ့ကိုမေးတဲ့အခါမှာမကင်နဲ့ဆိုတဲ့စကားကိုတွေ့ရမှာဖြစ်တယ်အဲ့ဒီမှာကျွန်တော်ပြောချင်တာကဘုရားသခင်ရဲ့စကားလာတော့ကသူ့ကိုမကင်နဲ့ဆိုတော့မပါပါဘူးဒါပေမဲ့မကင်နဲ့ဆိုတဲ့အသီးကိုမကင်နဲ့ဆိုတဲ့စကားလေးမကင်ဆိုတဲ့စကားလုံးလေးကအာဒံရဲ့ဇနီးဖြစ်တဲ့အေဝါကပြောထွက်တဲ့စကားဖြစ်တယ်အဲ့ဒီပုံမှာဘုရားသခင်မကြည့်နဲ့ဘုရားသခင်မကြိုက်ဘူးသူ့ရဲ့စကားကိုဘာဖြစ်လို့လဲ तू ပြောတဲ့စကားထက်ပို့ပြီးတော့ပြောတယ်ပြီးတော့ဘုရားသခင်ကမိန့်တော်မူတော့ဘယ်လိုပြောလဲအဲ့ဒီအသီးကိုစားတဲ့အခါမှာဧကံမုတ်ချသေးရမည်လို့ပြောတယ်တကယ်သေးရမယ်လို့ပြောပေမဲ့ तू ကပြောရမလဲအဲ့မှာမုတ်ချဆိုတဲ့ကလုံးမပါတော့ပါဘူးကျွန်တော်ကျမ်းစာပြန်လေ့လာတဲ့အခါမှာကျွန်တော်အဲ့မှာဘာကိုအဓိကဘာကိုပြောချင်တယ်လဲဆိုတော့ဘုရားသခင်စီကလာတဲ့စကားနဲ့ကျွန်တော်တို့လူစီကပြန်ထွက်တဲ့စကားဟာမတူညီတာတွေ့ရမှာအဲ့လိုမတူညီခြင်းအပြင်ကျွန်တော်တို့အသက်တာမှာကျွန်တော်တို့အသက်တွေဆုံးရှုံးရတယ်ရှေးဦးကဘာဦးကလူတွေကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတဲ့အခါမှာမသူရှဲလာဆိုရင်နှစ်ပေါင်း900ကျော်အသက်ရှင်တာကိုတွေ့ရတယ်နော်ဒါကြောင့်ကျွန်တော်တို့အသက်တာဟာဘာဖြစ်လို့ကျသွားတယ်လဲအာရန်အေဝါစီကနေလာပြီးတော့ကျွန်တော်တို့အသက်တာဟာကျသွားတယ်ဒါကြောင့်ကျွန်တော်တို့အတန်တော်ကြားတဲ့အတန်တော်အတိုင်းကျွန်တော်တို့ကတကယ်ရှောက်တင်သလားမရှောက်တင်သလားဆိုတာတောင်မှအဲ့မှာပဲပထမဆုံးကျွန်တော်တို့တွေ့ရမှာဖြစ်တယ်ပြီးတော့တရားသူကြီးမှတ်စာအခန်းကြီး73အငယ်3နဲ့4မှာကျွန်တော်တို့နေ့စဉ်နဲ့အမျှနော်ဆမ်ရှောင်းရဲ့အသက်တာကိုကျွန်တော်တို့ကြားရမှာဖြစ်တယ်နေ့စဉ်နဲ့အမျှကျွန်တော်တို့အသက်တာမှာဘုရားသခင်ရဲ့စကားတော်ဘလောက်အရေးကြီးတယ်လဲဆိုတော့ကျွန်တော်တို့ဆင်ခြင်မိမှာဖြစ်တယ်ဒါကြောင့်73အခန်းကြီး73အခန်းငယ်3နဲ့4မှာဘာပြောထားတယ်လဲတရားသူကြီးအခန်းကြီး73အခန်းငယ်3နဲ့4မှာဘာပြောထားလဲရှန်ဆုံရဲ့မမွေးခင်လေးမှာသူ့ရဲ့မိခင်ကိုဘုရားသခင်ကစကားပြောတယ်သူစကားပြောတော့စပြည့်ရင်စပြည့်ဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးတော့အသီးကိုတော့မစားခိုင်းဘူးဆိုတော့ကျွန်တော်တွေ့ရမှာဖြစ်တယ်ဒါပေမဲ့တကယ်ပြန်ကြည့်တဲ့အခါမှာနော်ရှန်ဆိုရဲ့အသက်တာမှာဘုရားသခင်ကသူ့အမေကိုမှာခဲ့တယ်လေသူတကယ်အသက်ရှင်သလားအင်မတန်အားကောင်းမောင်းတန်အားတန်လှပါတယ်ဆိုရဲရှန်ဆုံဟာလဲသူ့ဘဝမှာကြာဆုံးခြင်းတွေအများကြီးနောက်ဆုံးသူ့ရဲ့အသက်တာဟာမျက်စိနှလုံးဖောက်ခံပြီးသေတယ်ဘာကြောင့်လဲကျွန်တော်ပြန်ကြည့်တဲ့အခါဘုရားသခင်ရဲ့စကားတော်အတိုင်းသူဟာမသွားဘူးနော်အဲ့မှာကြည့်တဲ့အခါမှာဘုရားသခင်စပင်မညံ့နဲ့ဆိုတော့သူ့ရဲ့ရီးစားရဲ့စကားသူ့ရဲ့ချစ်စနီးရဲ့စကားလေးကိုသူကလိုက်လျောပြီးတော့စပင်ညှက်ခဲ့တယ်နော်ပြီးတော့
မတန်ရှင်သောအစားအစာမစားနဲ့လို့ဘုရားသခင်ကမိန့်တော်မူပါတယ်။ तू ဒါပေမဲ့ तू ဟာခြင်တဲ့အသေးကောင်ခြင်တဲ့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ပြားရည်ကိုစားခဲ့တယ်။အဲ့ဒီချက်တွေကိုကြည့်တဲ့အခါမှာဘုရားသခင်ရဲ့နှုတ်တော်နဲ့ရှန်ဆုံးဟာအသက်မရှင်ဘူးဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒါကြောင့်ဘုရားရဲ့စကားတော်အတိုင်းအသက်မရှင်တဲ့သူတွေရဲ့အသက်တာကြဆုံးတယ်နော်။ရှင်မသက်အခန်းကြီး3အငယ်7မှာတော့ဘာပြောတယ်လဲဘုရားသခင်ကယေရှုဗိတိဇာခံယူပြီးတော့ဗောနော်ခုခေတ်စကားလည်းပြောတယ်နှစ်ချင်းခံပြီးထလာတဲ့ခါမှာဘာပြောလဲဤသူကငါနှစ်သက်မျက်နှိုးရငါဤချစ်သားပေတည်နော်ဘုရားသခင်ရဲ့အလိုတော်ကိုဆောင်တဲ့သူကိုဘုရားငါဤချစ်သားလို့ပြောတယ်ဒါကြောင့်စကားတန်ကျွန်တော်တို့ပတ်ဝန်းကျင်မှာကြားနေတဲ့စကားတန်တွေကကိုယ့်ကိုတိုက်ခိုက်တဲ့စကားတန်ဖြစ်ကောင်းဖြစ်မယ်ကိုယ့်ကိုချီးမြှောက်တဲ့စကားတန်ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့အဲ့ဒီအရာအလုံးကဘုရားသခင်စီကလာတာလားလူစီကလာတာလားဆိုတော့ကျွန်တော်ဒီနေ့မှာဝင်ငှချင်းဖြစ်ပါတယ်ဒါကြောင့်လူစီကလာတဲ့အတန်ကိုအရင်ဆုံးကြည့်အောင်လူတွေစီကနေပြီးတော့ဘာတွေလာတယ်လဲဓမ္မရာဇဝင်ပထမစာဆောင်မှာကြည့်တဲ့အခါမှာပထမစာဆောင်အခန်းကြီး4အခန်းငယ်9မှာကြည့်အောင်ဖိလိတိလူနဲ့ဣသရေလလူတွေကတိုက်ကြတဲ့အခါမှာဣသရေလလူတွေရှုံးတာကိုတွေ့ရမယ်အဲ့ဒီအခါမှာသူတို့ကဘာစစ်ကူးရတယ်လဲ။အော်ငါတို့ဟာပရိငေတက်တာတော့ငါတို့ထဲမှာမရှိလို့ပြီးတော့သူတို့ပရိငေတက်တာကိုယူလာတယ်။ယူလာပြီးတော့သူတို့ကြွေးကြော်လိုက်တယ်။ကြွေးကြော်တဲ့အခါမှာမြေကြီးတောင်မှတုံလို့သွားစေတယ်။အဲ့ဒီအတန်ကိုဖိလိတိကလူတွေကြားတယ်စစ်သားတွေကြားသူတို့ကြောက်ရွံ့သွားဟာဒီအတန်ကြီးဘာလဲဆိုတော့တယောက်နဲ့တယောက်ပြောအိုးဣသေလလူတွေဖက်မှာဘုရားသခင်ကပါနေပြီငါတို့တော့သွားပြီငါတို့တော့ရှုံးပြီဆိုပြီးတော့သူတို့အင်မတန်ကြောက်ရွံ့တဲ့အချိန်ကာလဖြစ်တယ်ဒါပေမဲ့ကျွန်တော်အဲ့မှာဘာပြောချင်လဲအဲ့ဒီအော်ဟစ်တဲ့အတန်ဟာဘုရားသခင်ကကြွေးကြော်ခိုင်းတဲ့အတန်ဟုတ်သလားမဟုတ်ဘူးလားဆိုတော့ကျွန်တော်ပြောချင်တယ်ဒါပေမဲ့သူတို့တကယ်စစ်တိုက်လိုက်တဲ့အခါမှာနော်ဖိလိတိလူတွေကယောက်ျားလိုပဲနော်အာယူပြီးရဲရည်ပြီးတိုက်ကြလို့ပြောတဲ့အခါမှာသူတို့တကယ်ပဲတိုက်ခိုက်တဲ့အခါမှာအေးသေးလားလူတွေခွက်လာအောင်ရှုံးအောင်ကျွန်တော်တွေ့ရတယ်အဲ့တော့ဘုရားသခင်စီကစကားတော်မဟုတ်ဘဲနဲ့ကိုယ့်ရဲ့အယူဝါဒကိုယ့်ရဲ့အတွေးအခေါ်နဲ့ကျွန်တော်တို့ဘလောက်ပဲအော်ဟစ်ကြွေးကြော်ပါစေဘုရားသခင်မပါရင်အလကားဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်တယ်ထိုနည်းတူဆိုပဲဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး8အခန်းငယ်9မှာကြည့်တဲ့အခါမှာဣသရေလလူတွေမှာဥဆောင်မဲ့ရှာမွေလရှိပါတယ်ဒါပေမဲ့ရှာမွေလကိုသူတို့ရှာမွေလထက်ဘယင်ကိုသူတို့တောင်းတာကျွန်တော်တွေ့ရမှာဖြစ်တယ်။နောက်လူတွေစီကအတန်ကပါလဲဘယင်ပေးပါဆိုတဲ့အတန်ဖြစ်တယ်။ဘုရားသခင်ကမင်းတို့ဘယင်ပေးမယ်မင်းတို့ဘယင်ကိုရွေးကြလို့ तू မပြောပါဘူး။နော်လူတွေကရွေးကြတယ်ရွေးကြတဲ့အခါမှာဣသေလလူကိုပဲကြည့်အောင်ဣသေလလူကကျွန်တော်တို့ကိုဘယင်ပေးပါလို့ကြွေးကြော်တဲ့အခါမှာဘုရားသခင်ကသူ့ရဲ့တပည့်တော်ထဲကနော်ရှာမွေလကိုကဲရှောလူဆိုတဲ့လူကိုဗိသိက်ပေးလိုက်ဆိုတော့နော်ကျွန်တော်တူပြောရရင်ရှာမွေလနေပြီးတော့ရှောလူကိုဗိသိက်ပြီးရှောလူဟာဣသေလလူသမိုင်းမှာပထမဆုံးဘုရင်ဖြစ်လာတယ်သူ့ရဲ့တက်တာမှာကြည့်တဲ့အခါမှာသူဟာဘုရားသခင်ကချီးမြှောက်ထားတဲ့ဘုရင်မဟုတ်ဘူးစကားတော်အားဖြင့်လာတဲ့ဟေးရှောလူကိုတော့မင်းတို့ဘုရင်တင်ရမယ်ဆိုပြီးဘုရားသခင်စီကမလာပါဘူးမလာတဲ့အတိုင်းပဲလူတွေစီကတောင်းတာကိုဘုရားသခင်ကလူတွေအချိန်တောင်းတဲ့ခါမှာဘုရားသခင်ကပေးပါတယ်ဒါပေမဲ့ဘလောက်အတိုင်းတာ limit ရှိပါတယ်နော်ကျွန်တော်တို့ဘုရားသခင်မပါဘဲနဲ့အော်ဟစ်ကြွေးကြော်တဲ့တောင်းလျှောက်တဲ့ခါမှာကျွန်တော်တို့ရကောင်းရမယ်ဒါပေမဲ့အဲ့ဒီရတဲ့အရာထာဝရအတွက်မဟုတ်ဘူးကျွန်တော်တို့တူတောင်းတဲ့အချိန်ကာလလေးအတွက်သာဖြစ်တယ်ဆိုတော့ကျွန်တော်တွေ့မှဖြစ်တယ်ဒါကြောင့်ရှောလူရဲ့အသက်တာမှာပြန်ကြည့်တဲ့အခါမှာရှောလူကပထမဘုရားသခင်ရဲ့အလိုတော်နဲ့အညီသူရှောက်လှမ်းတယ်သူဘုရားရဲ့စကားတော်အတိုင်းသူသွားတဲ့အခါမှာနော်ရှောလူအောင်မြင်တယ်ဒါပေမဲ့တဖြည်းဖြည်းတဲ့လူတွေမှလည်းတတိုင်းပဲကျွန်တော်တို့စင်းရဲဒုက္ခရဲ့အိုးဘုရားသခင်ကယ်တော်မူပါကိုကြီးတော်ပေါ်ပါမဆတော်ပေါ်ပါကျွန်တော်တို့တကယ်ကြီးကွဲတဲ့စိတ်နဲ့ခေါ်ပိတ်တဲ့ခါမှာဘုရားသခင်ကျွန်တော်တို့ကူညီတဲ့မဆတယ်ဒါပေမဲ့လူဖြစ်သည့်အားလျော်ဆိုပါလောကီသားဖြစ်သည့်အားလျော်ဆိုတော့ပဲကျွန်တော်တို့ဟာလောဘဇောတက်တယ်ငါဆိုတဲ့အတ္တဝင်လာတဲ့ခါမှာနော်ကျွန်တော်တို့ဘုရားနဲ့တဖြည်းဖြည်းကင်းကွာတာကျွန်တော်ပတ်ဝန်းကျင်မှာအများကြီးပါနော်ကဲတင်ချရရှိပြီးသားလူတွေလည်းဘုံလဲကြတဲ့လူတွေအများကြီးပါအဲ့ဒါဘာကြောင့်လဲကျွန်တော်တို့စကားတော့အတိုင်းကျွန်တော်တို့မသွားလို့ဖြစ်တယ်ဆိုတာကိုကျွန်တော်ဒီညမှာဝင်ငှလို့တယ်ပြီးတော့
ကျွန်တော်တို့ရှောလူအသက်တာဘလို့ကြာဆုံးသွားတယ်လေနော်ပထမကသူဖျားကိုအင်မတန်ကိုးစားတယ်လေးစားတယ်ကြီးညိုတယ်အောင်မြင်တယ်ဒါပေမဲ့တဖြည်းဖြည်းနဲ့နော်သူ့ရဲ့အသက်တာမှာသူကဖျားကတင်မြောက်ထားတဲ့လူမဟုတ်တဲ့အတွက်သူ့ရဲ့အတ္တစိတ်နဲ့နော်တဖြည်းဖြည်းနဲ့ဣသေလတို့ဥဆောင်လာတာတွေ့ရမှာဖြစ်တယ်ဒီလိုနဲ့ဓမ္မရာဇဝင်ပထမစာဆောင်နော်အခန်းကြီး15မှာကြည့်တဲ့အခါမှာအခန်းကြီး15အပြစ်အခန်းငယ်3ကနေပြီးတော့ကျွန်တော်အခန်းကြီး15တခုလုံးလေ့လာတဲ့အခါမှာဘာတွေ့ရမလဲကျွန်တော်ဣသေလလူတွေနဲ့အာမလက်လူတွေနဲ့စစ်တိုက်ကြတာကိုကျွန်တော်တွေ့ရမှာဖြစ်တယ်အဲ့တော့ရှမွေလအစီမှာဘုရားသခင်ကသူ့စကားပြောတယ်ပေါ့နော်ဟုတ်ပြီမင်းတို့အာမလက်ကိုတိုက်ကြမယ်တိုက်တဲ့ခါမှာနော်အကုန်လုံးမင်းတို့ဖြစ်စီရမယ်ဘလောက်ထိဖြစ်စီခိုင်းတယ်လဲယောက်ျားမိန်းမသူငယ်နိုးဆို့စပြီးတော့နော်ကလအုပ်တွေမြည်တွေအကုန်လုံးကိုတိုက်ရမယ်ဆိုပြီးတော့ရှောလူကိုရှမွေလမှာတစစ်ဘုရားသခင်ကစကားပြောပါတယ်တကယ်ပဲသူတို့စစ်တိုက်တဲ့ခါမှာအောင်မြင်ပါတယ်ရှောလူအောင်မြင်ကြတယ်ရှောလူတော့နိုင်တယ်ဒါပေမဲ့အဲ့ဒီမှာခုနပြောသလိုကျွန်တော်တို့လူတွေနဲ့စဉ်းစားတဲ့အခါမှာလူတွေလည်းတိုင်းမှာကျွန်တော်ခက်ခဲတဲ့ရအောင်ကြက်ကုတ်ကြားခဲစူးစမ်းပန်းစားဆောင်ရွက်လာတဲ့အခါမှာအောင်မြင်တတ်တယ်အောင်မြင်တဲ့အခါမှာအတ္တလေးဝင်တတ်တယ်ငါဆိုတဲ့အတ္တဝင်လာတယ်ရှောလူလည်းတိုင်းမှာသူတကယ်စတိုက်လို့အောင်မြင်လာတဲ့အခါမှာသူ့ရဲ့လက်အောက်ငယ်သားတွေကပြောတာဟာဆရာသမားဘယင်းနော်ဟာဒီမြည်တွေဒီနွားတွေနော်ဒီကလအုပ်တွေကတော့ကောင်းတယ်ကျွန်တော်တို့ဘုရားသခင်စီကိုရစ်ပူဇော်ဖို့တင်ထားရအောင်မတတ်ပဲနေရအောင်ဆိုတာရှောလူကလူတွေရဲ့သဘောကိုလိုက်တာကိုကျွန်တော်တွေ့ရမှာဖြစ်တယ်ထိုနည်းတူစွာပဲကျွန်တော်တို့အသက်တာမှာလည်းတကယ်ပဲဖျားနဲ့ယဉ်နီးစွာကြောင်းဝင်နေတဲ့လူတွေလည်းတစ်ခါကျကျွန်တော်တို့အနီးဆုံးမှာရှိနေတဲ့မိတ်ဆွေတွေကြောင့်ကျွန်တော်တို့ကြာဆုံးတတ်တယ်အဲ့ဒါဘာဖြစ်လို့အနီးကရှိတဲ့အတန်တွေကလူတွေစီကလာတဲ့အတန်ဖြစ်တယ်ဖျားသခင်စီကလာတဲ့အတန်တွေမဟုတ်ပါဘူးဆိုတော့ကျွန်တော်တို့ဒီမှာတွေ့ရပဲဖြစ်တယ်ဒါကြောင့်ရှောလူမှာစက်ကြည့်ရတဲ့ခါမှာ तू ကရှမွေလကပြောတယ်နော် तू စစ်တိုက်ပြီးတော့နိုင်တဲ့ခါမှာမင်းဖျားပြောတဲ့အတိုင်းလှုပ်လားလှုပ်တာပေါ့ခုခေတ်စကားနဲ့ပြောမှဆိုရင်ကျွန်တော်အကုန်လုံးလှုပ်တယ်အဲ့လိုအချိန်မှာပဲနော်နောက်ဖက်ကနေပြီးတော့အတန်နေကြားတယ်တရိစ္ဆာန်နဲ့တန်ကြားတယ်ရှမွေလကပြောလဲအဲ့ဒါဘာတန်နေလဲနော်ရှောလူမလိန်နိုင်တော့ဘူး तू အဖြစ်မှန်ကိုဝန်ခံတယ်အဖြစ်မှန်ကိုပြောတယ်ဒါပေမဲ့ရှမွေလကဘာပြောလဲရှောလူကိုဖျားကမင်းကိုပြောတဲ့စကားတော့ဖျားစီကလာတဲ့အတန်မလို့လေမင်းကိုရှင်းရှင်းဖြတ်စည်းပါလို့မပြောဘူးလားပြောပါတယ်ကျွန်တော်တို့အခုနော်တရိစ္ဆာန်တွေကလည်းကျွန်တော်တို့အတွက်တခုမှမဟုတ်ပါဘူးဖျားကိုပြန်လဲပြီးတော့ရစ်ပူဇော်ဖို့ဆိုပြီးတော့ तू ကဆင်ခြင်ပေးတာကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒါပေမဲ့ဖျားက तू ပြောတဲ့အတိုင်းလုပ်တာပဲကြိုက်ပါတယ်သူ့ကိုဖော်လာဖားတော့ဘာလို့နော်ကျွန်တော်ခုခေတ်စကားနဲ့ပြောမှဆိုမလိုပါဘူးဘာဖြစ်လို့လဲဖျားသခင်ကအင်မတန်ကြွယ်ဝတယ်ကျွန်တော်တို့ခင်ဗျားတို့ပေးကမ်းမှ तू ကရတယ်မဟုတ်ဘူး तू ကိုယ်တိုင်ကဖန်ဆင်းရှင်ဖြစ်တယ်ဒါကြောင့်ရှောလူရဲ့တက်တာမှာပြန်လဲလို့ကျွန်တော်တို့ကြည့်တဲ့အခါမှာရှောလူကအောင်မြင်တရက်နဲ့ကြာဆုံးသွားတယ်ခုခက်နဲ့ပြောရင်ခက်ကောင်းကာလမှာ तू ကဖျားသခင်ကသူ့ကိုပယ်ထုတ်တယ်နော်ပြီးတော့ဖျားကပြောတယ်နော်ကျွန်တော်တို့ဟိုးတမိုင်းကိုပြန်ကြည့်တဲ့အခါမှာကဘာဦးကခက်ကိုကျွန်တော်ပြန်ကြည့်တဲ့အခါမှာနောဤခက်ကိုတစ်ချက်ကြည့်ရအောင်ဖျားသခင်ကနောဤကိုနော်သူတို့ခက်မှာတခါမှမကြုံဘူးတဲ့မိုးရွာမယ်နော်နော်သင်္ဘောလို့ပါဒါကဖျားသခင်စီကလာတဲ့စကားတော့နော်ရဲ့တက်တာကြည့်တယ်ဖျားကိုအင်မတန်ကိုင်းဆိုင်နေယူသေးတယ်ဒါကြောင့်ဖျားရဲ့စကားမှအတိုင်းမဲ့သူအသက်ရှင်တယ်နော်ရဲ့တက်တာကိုကြည့်တဲ့အခါမှာတကယ်တော့အယူနဲ့တူတယ်ဒါကြောင့်တစ်ခါတလေကျွန်တော်ပတ်ဝန်းကျင်မှာလည်းတွေ့နိုင်ပါတယ်ဖျားကိုအင်မတန်ချစ်တဲ့လူတွေကအယူနဲ့တူတယ်ကျွန်တော်တို့တငယ်ချင်းတွေမိတ်ဆွေတွေတက်တိတ်ခါနဲ့ကျွန်တော်တို့ကြားမှာဖြစ်တယ်လှုပ်ဆောင်တာလည်းတွေ့ရမှာဖြစ်တယ်နော်ကျွန်တော်တို့တစ်ခါတလေဖျားရဲ့စကားတော့အတိုင်းသွားတဲ့အခါမှာနော်စင်ပေါ်မှာပဲတစ်ချိန်လုံးကျွန်တော်တို့နေမှာမဟုတ်ဘဲနဲ့နော်အယူနဲ့တူကောင်းတူတဲ့ခါတွေရှိပါတယ်အခုနောအေးရတက်တာမှလည်းဒီတိုင်းပဲဖျားသခင်ကသင်္ဘောဆောက်ခိုင်းတာတောင်ပေါ်မှာကျွန်တော်တို့တခါမှမကြဘူးသင်္ဘောဆောက်တာတောင်ပေါ်မှာနော်ဒါကျွန်တော်တို့အတွေ့ဒါပေမဲ့စကားတော်ဒီစကားတော်ဖြစ်တယ်သူ့ရဲ့စကားတော်မှာဖျားသခင်တာဝန်ယူတယ်နော်ဒီမှာတစိမ့်လေးမောဇက်တက်တာမှာကျွန်တော်အနည်းငယ်ဝင်ကားကြဖျားသခင်နဲ့မောဇက်စကားပြောတဲ့အခါမောဇက်ကျွန်တော်မျိုးအီတေလာလူဥဆောင်ဖို့မဖြစ်နိုင်ဘူးဘာဖြစ်လို့လဲကျွန်တော်စကားမပြောတတ်ဘူးလို့ပြောတယ်ဖျားသခင်စီမှာပြောတယ်ဒါပေမဲ့ဖျားကသူ့ကိုနားလဲအောင်လို့ဖ
ဘာပြောလဲမောဇက်အထက်မှာဘာရှိလဲလို့ပြောတယ်မောဇက်ကျွန်တော်လက်ထက်မှာတောင်ဝေးရှိတယ်လို့ဟုတ်ပြီအဲ့ဒီတောင်ဝေးကနေဘုရားသခင်ကမင်းကကဲတယ်လေဆိုတော့လက်တွေ့ပြသွားတယ်နော်ပင်လေကြီးမှာတောင်ဝေးလက်ဆန့်ပြီးတင်လိုက်တာနဲ့ပဲပင်လေကြီးနှစ်ချမ်းကွဲတယ်ကျွန်တော်အိမ်မှာဘာပြောချင်လဲဘုရားသခင်ရဲ့စကားတော်အတိုင်းလိုက်ရင်ဘုရားသခင်ကတာဝန်ယူတယ်ထိုနည်းတူဆိုပဲခင်ဗျားနဲ့ကျွန်တော်နော်ကျမတို့အားလုံးဘုရားသခင်ကိုတကယ်ချစ်သလားဘုရားသခင်ရဲ့စကားတော်တိုင်းကျွန်တော်တို့တွားနိုင်ကြသလားသူ့ရဲ့စကားတော်တိုင်းတွားမယ်ဆိုရင်ဘုရားသခင်ကကျွန်တော်တို့ဘဝအတွက်လုံးဝအုတ်တုံတာဝန်ယူတယ်မောဇက်စကားမပြောတတ်တဲ့သူကိုဘုရားသခင်တာဝန်ယူပြီးတော့ကာနန်ပြည်ကိုပို့တယ်နော်ဒါခုနဥစ္စာလည်းပြန်ဆက်ကြည့်အောင်နောအာကစကားတော်သူကောင်းနားလဲတယ်လူတွေကနောအာအယူပြောလဲသူကြီးမဆိုင်ဘူးနှစ်ပေါင်းမြောက်များစွာနော်သင်္ဘောတိဆောက်တယ်အဲ့ဒါမှကျွန်တော်သင်္ဘောဆောက်တဲ့ခါမှာတောင်မှဖခင်ကနော်သူ့စကားတော်မှာအမြဲတမ်းအတိတ်ပဲနဲ့စကားပြောတယ်ဆိုတော့ကျွန်တော်အနည်းငယ်ပြောလို့တယ်သင်္ဘောဟာ၃ထပ်ဆိုတာစကားကိုသင်္ဘောဟာ၃ထပ်ဆိုတဲ့စကားကိုတွေ့ရမှာဖြစ်တယ်ပထမအထပ်ဒုတိယထပ်တတိယထပ်ဆိုတော့ဘာကိုပြောချင်တယ်လဲနော်ပထမအထပ်ဒုတိယထပ်တတိယထပ်ဆိုတော့ကျွန်တော်တို့မှာနော်ကြည့်အောင်ပထမအထပ်မှာဘာတွေဝင်ကြတယ်လဲဒုတိယထပ်မှာဘာတွေဝင်တယ်တတိယထပ်မှာဘာတွေဝင်တယ်လဲမဟုတ်ဘဲနဲ့ပထမအထပ်ဆိုဒီမှာကျွန်တော်တို့ကိုခံတော့ဒုတိယထပ်ဆိုမှာကျွန်တော်ရဲ့စိတ်နော်တတိယထပ်ဆိုမှာဝိညာဉ်နှလုံးနော်ကျွန်တော်ဒါကိုပြောချင်တယ်ကိုစိတ်နှလုံး၃ပါးနော်ကျွန်တော်တို့ဟိုးငယ်တော့ကြားဘူးပါတယ် TV ဖွင့်တဲ့ခါမှာတော့သူတို့ပိတ်ခါနီးမှာပြောလဲကိုစိတ်နှပြကျမ်းမှာကြပါစေဆိုပြီးတော့ပြောတယ်ဒါပေမဲ့ကျွန်တော်တို့ဖျားသခင်မှာကိုစိတ်နှလုံး၃ပါးဆိုတော့ကျွန်တော်တွေ့ရမှာဖြစ်တယ်အဲ့ဒါကိုပုံဆောင်စေခြင်းလုံးလို့ဖျားသခင်ကနောအာကိုသင်္ဘော၃ထပ်ဆောက်ခိုင်းတယ်အဲ့ဒီထဲမှာတစ်ချက်ကျွန်တော်ထပ်ပြီးတော့ဘာလို့မြင်ရတယ်လဲကျွန်တော်တို့မကောင်းတဲ့နော်မတန့်တဲ့တိရစ္ဆာန်တွေတန့်တဲ့တိရစ္ဆာန်တွေရှင်ပြီးတော့ဝင်ခိုင်းတယ်တွဲပြီးတော့ကျွန်တော်တို့တခါတလေကျကိုကလှလှပပတန်တန်ရှင်းရှင်းလေးပေါ့နော်ကျွန်တော်အင်ကြီးတွေဝတ်လာတဲ့ခါမှာစုပ်ပြက်နေတဲ့လူနဲ့ကျွန်တော်တို့မနေချင်ဘူးကျွန်တော်တို့အပြင်ကိုသွားဖို့တန်တန်ပြက်ပြက်လေးဝတ်စားတဲ့အချိန်မှာတကယ်ပဲကျွန်တော်တို့ထိုင်မစွန်တောင်မှထိုင်ခုံလို့ကျွန်တော်တို့ကြည့်တယ်ဘာဖြစ်လို့လဲကျွန်တော်တို့တန့်ရှင်းနေတဲ့အချိန်မှာမတန့်ရှင်းတဲ့အရာကိုကျွန်တော်တို့မကြိုက်ဘူးဒါပေမဲ့ဖခင်ကဘာဖြစ်လို့အဲ့မှာမတန့်ရှင်းတဲ့အရာနဲ့တန့်ရှင်းတဲ့အရာကိုတကားတစ်ပေါက်ထဲကနေပြီးတော့ဝင်ခိုင်းတယ်လေနော်အဲ့ဒါကိုကျွန်တော်အမြင်ပေါ့နော်ကျွန်တော်ဘယ်လိုမြင်တယ်လဲကျွန်တော်တို့ဗဇက်တစ်ပေါက်ထဲရှိတယ်ကျွန်တော်တို့ဗဇက်တစ်ပေါက်ထဲကနေပြီးတန့်ရှင်းတဲ့စကားဖဘုရားသခင်ကုန်းတော်ဘုန်းတော်ကြည်ပါစေကျွန်တော်ကောင်းတဲ့စကားပြောတယ်ပြီးတော့ကျွန်တော်တို့ဒီစကားဒီဗဇက်တစ်ပေါက်ထဲကနေပြီးကျွန်တော်ဆဲဆိုတယ်အဲ့ဒါကိုကျွန်တော်တို့ဘုရားသခင်ကဖော်ပြချင်တာဖြစ်တယ်တပေါက်ထဲအဆိုးရောအကောင်ရောထွက်တာလဲကျွန်တော်တို့ဒီဗဇက်တစ်ပေါက်ထဲထွက်တာကိုသူကမြင်စေချင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ဒီညအချိန်မှာစကားတော်ယုံကြည်ခြင်းသည်ကြားနာခြင်းမှဖြစ်တယ်ကျွန်တော်တို့ကြားနာဖို့ရဘသူတွေရဲ့တရားစကားဘယ်အရာကိုကျွန်တော်တို့နားထောင်မလဲကျွန်တော်ယုံကြည်ခြင်းအားကြီးလာဖို့ကဖခင်ရဲ့စကားတော်တဖြည်းဖြည်းနော်တခါတည်းတော့ဝုန်းလို့ကျွန်တော်တို့မကြားနိုင်ဘူးမစားနိုင်ပေမဲ့တဖြည်းဖြည်းကျွန်တော်ငယ်စဉ်ဘဝမှာ Sunday School တက်တယ်ပြီးတော့ကျွန်တော်တဖြည်းဖြည်းဒီလိုပေါ့နော်လူကြီးဘဝကိုရောက်လာကြတယ်ထုံနည်းတူစွာပဲယုံကြည်ခြင်းအားကြီးဖို့ကြားနာခြင်းအစပြုရမယ်ကျွန်တော်တို့များကြားဖို့ရည်ကြီးတယ်အဲ့ဒီကြားနာခြင်းကလည်းကျွန်တော်တို့ခုနဖတ်သွားတဲ့အတိုင်းဘေးရလာတယ်လေနော်ဖရာသခင်စီကစကားတော်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီညမှာဖော်ပြလို့တယ်နောက်ဆုံးအနေနဲ့ကျွန်တော်တို့အခုလက်ရှိဒီမှာဖြစ်ပျက်နေတယ် COVID-19 ကျွန်တော်အားလုံးတကယ်ပေါ်ပြူလာဘယ်သူကဘယ်တည်င်းနော်ဆောင်းလာပြန်ပြီဒီနေ့မှလူနာမလျောက်ရှိတယ်လူဘယ်ယောက်တည်သွားလဲနော်အဲ့ဒါတွေအားလုံးဟာလူစီကလာတာဖြစ်တဲ့အတွက်ကျွန်တော်တို့ခွန်အားရစရာမရှိဘူးကျွန်တော်တို့အတွက်အမေရိကမှာဆိုလူဘယ်ယောက်တည်သွားပြီဒါတွေပဲနေစင်တဲ့အမြတ်ကျွန်တော်တို့အခုခေတ်ကာလမှာကြားနေအဲ့ဒီကြားရအားလုံးဟာဘုရားသခင်ကပြောဖို့ကျွန်တော်တို့နားထောင်စေခြင်းတဲ့စကားလည်းမဟုတ်ဘူးအခုဘုရားသခင်ခက်မကောင်းတဲ့ကာလမှာ तू ဖြစ်စေခြင်းတာကျွန်တော်တို့နေ့စဉ်နဲ့ညသူ့ထံတော့တိုးဝင်ချင်းကပ်ပြီးတော့ယုံကြည်သူမိသားစုနော်ဆူတောင်းခြင်းတော်၎င်းဘုရားသခင်ရဲ့စကားတော်ကိုပြောရမလဲရေးထားတဲ့ကျမ်းစာကိုဖတ်ခြင်းအဖြစ်တော်၎င်းအချိန်ယူဖို့ဘုရားသခင်ကကျွန်တော်တို့ကို
အလိုရှိတယ်နောက်ဆုံးအနေနဲ့ယေရှုခရစ်ကားတိုင်းတက်တာတော့ကျွန်တော်အဆုံးသတ်လို့တယ်ယေရှုခရစ်ကားတိုင်းပေါ်တက်တဲ့အခါမှာစကားကြီးခုနှစ်ခုပြောသွားတယ်သူပြောတဲ့ထဲမှာကျွန်တော်အနှစ်သစ်ဆုံးကဘာလဲသူရဲ့စကားတော့တရားအနှစ်သစ်ဆုံးကဘာလဲဆိုတော့အမှုပြီးပြီကျွန်တော်တို့ခင်ဗျားတို့အတွက်လုတ်ပေးမဲ့အရာအားလုံးယေရှုခရစ်ကသူ့ရဲ့အသက်နဲ့လဲပြီးတော့အသွေးသွင်းပြီးတော့ကျွန်တော်တို့အတွက်လှုပ်ဆောင်ခဲ့တဲ့အားလုံးပြီးပြီလို့ပြောတယ်အဲ့ဒီပြီးပြီဆိုတဲ့အစာလေးကဘာလဲဘုရားသခင်ရဲ့စကားတော်ဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့နော်ညီကုန်းချုပ်အနေနဲ့ကျွန်တော်တို့မြင်နိုင်တာလူစီရတဲ့ကြားတဲ့အရာဒီတည်င်ကသာကျွန်တော်တို့ကိုပျော်မွေ့စေတယ်မွေ့လျော်စေတယ်ကြည်နူးစေတယ်ဘုရားသခင်စီကကြားတဲ့စကားတော်အတိုင်းရှောက်လန်းတဲ့သူရဲ့အသက်တာမှာအင်မတန်ဝမ်းမြောက်ခြင်းထာဝစဉ်ဝမ်းမြောက်ခြင်းနော်ပျော်မြူးခြင်းရှင်လန်းခြင်းကျွန်တော်တို့တကယ်မြင့်မြင့်ဒိဋ္ဌနော်ကျွန်တော်တို့ခံစားရမှာဖြစ်တယ်ဒါကြောင့်ဘုရားသခင်ရဲ့စကားတော်ကိုကြားနာခြင်းအဖြစ်ကျွန်တော်တို့အရောက်စီတိုင်းနာခံလျက်အသက်တာမှာရှောက်လှမ်းကြပါစို့ကျွန်တော်တို့ဒီနေ့ဝင်ခါတဲ့အကြောင်းအရာအဖြစ်အွန်လိုင်းမှာကြည့်ရှုသူညီကောင်မရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ